Yamabima Federal Ye Democracy Ye Luku Yine Tiam Yadamudra Tribe Winnie Jagundo Bidu Bida Bankna Janam Yatima Jinny Tanwaila Dunza Tia Natong Nasan Nakune Life Ba Pramauzo Jane Chayote ကရင်တော်လန်ရေးနေ့ကိုဝမ်းမြောက်ဝမ်းသာဖြင့်ဂုံပြုပါれကျူးစုပါれဆိုတာကိုကျွန်တော်အနေနဲ့ဒီနေရာကနေပြောကြလိုပါတယ်ဆိုတော့ကရင်နေ့ဟာလက်ရှိကျွန်တော်တို့ပြင်ခေါင်းဆောင်ဆက်ဆက်လက်ရှိအချိန်ထိပေါ့နော်ကျွန်တော်တို့မြန်မာပြည်မှာ ဖက်ဒရယ်ဒီမိုကရေစီစနစ်ရရှိရေးအာဏာရှင်အဆက်ဆက်အောက်ကလွတ်မြောက်ရေးအတွက်တကယ်ကိုဆွဆွတ်တမကိုညီနေတဲ့တကယ်ကိုညီနောင်တွေးတိုင်းရင်းပါဒါကြောင့်မလို့ဒီနေ့ကြောက်ရက်ကရင်တော်လှန်ရေးနေ့မှာကျွန်တော်တို့ပြည်ထောင်စုသားတွေအားလုံးပဲထပ်မံပြီးတော့ကရင်ဖြစ်ဖြစ်ဗမာဖြစ်ဖြစ်တိုင်းပါအားလုံးတစုတစည်းတဲ့ဘူရန်သူအတွက်ကိုကျွန်တော်တို့ပူးတွဲပြီးတော့ချိန်မုံသွားကြပါစို့ဆိုတာကို
Biru biru bahagian orang ni ka, khawatir asyik barai. Di malam ni mah biru ka, agak long me, no? Ada tujuan ni, bukan bawa jam me sura. Tadi ni jarak dua, tapi aku wanda kau yumi barai. Di mana sih? Ada tadi tu pegi adika, januari, no? Januari agak je naga, biru riba. So sekuat riba ka. Ni bau zone, terus alai biru, nausha jari, tasi jari, pi abi jari, no? Tapi kay jari, lom eh, dah gulai jenaru cuti mualin bida wa. Soroga, aduh tapi terus zezai ni utak ya thare ba, no? Soro zezai ni ni nega, pesi amalu bau, bidu nega koba gu, ay zezai ni u matua be ne, koba gu nilai mesu ye, ay ache entai dia aduh ma, tazuen di Silent strike, no? Adan dek, tapi jika awam ni mari, dah lagi leh cuman cipta cuma. So dia aga tungji ni apa, no? Ni mard bilau, ane cuman miro so otare adan dek, tapi apa? Perbahan nace ini aga yang gu awam ni, agu cedia aje, luwa awam ni mulai melu jenaru yongji ye. So lah jenaru ni. Di dunia lula ini tak boleh ji, nanti ajaran bunji, nyewu dola ini jika, jenaru alam, bidu bida alam, tanya da bangsu, lumiu bangsu, bahasa bangsu, suzi swa ane, jenaru ini, tolam jema, yang tu sekuat itu, tak cuk jema, ya me tak boleh ba, awam ini ada bunga, ya mawa, dah jamu ya me ye ji barai, dah aku jenar tempat jema, sekarang jenaru ke sesa. Kebab demai mana, nama demai tu je, cici lah. Kebab demai mana suai, cincarai dah dekat suai. Jangan orang India ni, nama Gandhi zero lah tu, nama Mahatma Gandhi. Soro, Inggris ni sama macam ni suai orang dah. Soro Gandhi zero, aichi mah, tu ka jam apa pun, nama lulu lulu shamu ani ni, jam apa lulu lulu shamu ani ni. Egalai koloni dega, sama channel itu tarah habu. Main bau mian tu aku awir eh pelak kaje ti. Tu korai usang biru, pidu ko usang biru, sahu korai cakap. So di ni amat jenar biasa tarah. Eri ache eri kekaga, bericha koloni suraga o, masobula. Tu ke tu kan ni aro surabe, no, hobi. Arazui, ini ke ini kahaga pagere, India dariago, ada Abu Balula, macam jalula, cuma sejajar. Ludai maro, ada Abu Mabahu, luzuraga, tabawa abjeno, cakta jawe, dah ludo bawa. Bodoh, ini ke ini kahaga,
အိန္ဒိယသားတွေကဂန္ဒီဂျီရဲ့ဥဆောင်မှုနောက်မှာရှေ့မှာရန်သူအင်္ဂလိပ်တွေဗြိတိသျှကိုလိုနီတွေကသူတို့တွေကိုရဲဆက်ဆက်တိုက်ခိုက်မယ်ဆိုတာသိတယ်အခက်မသိအသက်ပေးရနိုင်တယ်ဆိုတာသိတယ်သို့သောအိန္ဒိယတိုင်းပြည်ကြီးကိုလိုနီလက်အောက်ကနေလွတ်မြောက်ဖို့လိုအတွက်အဲ့ဒီခေတ်အဲ့ဒီအခါကအိန္ဒိယသားတွေကတတိရှိရှိနဲ့အကြောက်တရားကိုဖေးချိတ်ပြီးတော့ခရီးစင်ကြီးကိုခြေတက်ပြီးတော့ဗြိတိသျှအင်္ဂလိပ်တွေကကိုလိုနီတွေကစားမချက်ရဆိုတဲ့ပြိပင်ထားတဲ့မတရားတဲ့ဥပဒေကိုရအောင်ဖီဆန်ခဲ့ပြတယ်။တို့ရတယ်ဒီလိုမျိုးလုတ်ခဲကြလို့သာယနေ့အိန္ဒိယနိုင်ငံဆိုပြီးတော့လွတ်လွတ်လပ်လပ်ကမ္ဘာလယ်မှာနေနိုင်တာဖြစ်ပါတယ်။ဒါကကျွန်တော်တို့အမေရိကန်ပြည်ထောင်စုကိုပြန်လည်လာကြည့်တဲ့အခါကျတော့အမေရိကန်ကတို့ရတယ်အမေရိကန်နိုင်ငံထူထောင်ပြီးတော့အဲ့ဒီအချိန်မှာလူပြူလူမဲခွဲခြားအုပ်ချုပ်မှုဆိုတာရှိသေးတာပဲဆိုတော့လူမဲတွေသည်လူပြူတွေနဲ့အတူတူကြောင်းမတက်ရတာလိုင်းကပေါ်မှာဆိုလို့ရှိရင်အမဲမစီးရတဲ့ကားဒါမှမဟုတ်အမဲနေရမယ့်နေရာဒါမျိုးတွေနော်အများကြီးကန့်သက်ချုပ်ချယ်မှုတွေရှိတယ်တော့အဲ့ဒီအချိန်မှာနော်မာတင်လူသာကင်းဂျူနီယာနော်လူမဲကောင်းဆောင်ကဒါရီသည်မတရားဘူးငါတို့လူသည်လူပဲဖြစ်တယ်အသားရောင်ပေါ်မှာလူရဲ့ဖြစ်တည်မှုမမူတည်ဘူးအသားရောင်ဒီလူရဲ့ဖြစ်တည်မှုကိုအဆုံးဖြတ်မပေးဘူးလူတဦးတယောက်ကောင်းခြင်းမကောင်းခြင်းဆိုရာသည်လူပေါ်ပဲမူတည်တယ်ဆိုတဲ့ဟာပေါ်လူတံမိုးတွေနဲ့လူကုန်သိက္ခာအတွက်အထူးသဖြင့်လူမဲတွေဒန်းတူအခွင့်အရေးရဖို့လို့အတွက်သူကိုယ်တိုင်ဥဆောင်ပြီးတော့လက်ချင်းချိတ်ပြီးတော့เนาะ AK အဲ့ခါကဆိုလို့ရှိရင် Visual Overcam ဆိုတဲ့တချင်းအောင်ပေါ့เนาะဆူလိုက်သေးတယ်ပြီးတော့ဒီဘက်ကသူတို့ကိုဥပဒေချိုးဖောက်မှုဆိုတဲ့မတရားတဲ့ဥပဒေเนาะအဲ့ဒါရှိတယ်အဲ့ဒါနဲ့တိုက်ခိုက်မယ်ဖမ်းဆီးမယ်ထောင်ချမယ်ရိုက်နှက်မယ်ဆိုတာသူတို့မျှော်လင့်ပြီးသားတော့ဒီတော့ကိုသူတို့ကြောက်မနေဘူးကြောက်လဲအကြောက်တရားကိုသူတို့ဘေးဖယ်ထားတယ်ဘေးဖယ်ထားပြီးတော့သူတို့တွေခြိတက်ကြတယ်တောင်းဆိုကြတယ်ဆန္ဒပြကြတယ်ငါတို့လူမဲတွေဒီလဲလူပဲဖြစ်တယ်ငါတို့ဒီဒန်းတူခွင့်ရရမှဖြစ်မယ်ဆိုပြီးတော့သူတို့တွေတောင်းဆိုခဲ့ကြတယ်အဲ့တော့မျော်လင့်ထားသလိုပဲအဖန်စီခံရတာတွေရှိတယ်အသက်ပေးခဲ့ရတာတွေရှိတယ်ဘဝတွေပြတ်ခဲ့ရတာတွေရှိတယ်ဟုတ်တော့အဆုံးတစ်နေ့ကြတော့လူမဲတွေအတွက်ဒန်းတူအခွင့်အရေးဆိုတာကိုဒီလိုမာတင်လူသာကင်းဂျူနီယာလိုခေါင်းဆောင်တွေရဲ့ဦးဆောင်မှုလူမဲတွေနောက်တစ်ခါကျတော့ဒန်းတူအခွင့်အရေးကိုလေးစားတဲ့လူဖြူတွေလူသားဖြစ်တည်မှုကိုလေးစားတဲ့လူတွေပူပေါင်းပြီးတောင်းဆိုလိုက်တာယနေ့အချိန်မှာလူဖြူလူမဲခွဲခြားမှုလုံးဝပပျက်သွားတဲ့အပြင်ခွဲခြားရင်ဆက်ဆံရင်ဥပဒေအရအရေးယူခွင့်ရှိတယ်ဒါအပြင်နောက်ဆုံးအိုဘားမားတော်မှသမရဖြစ်လာခဲ့ကျွန်တော်တို့ပြန်စဉ်းစားကြည့်တယ်အဲ့ဒီခေတ်အဲ့ဒီအခါကလူမဲတွေမှာကောအသက်အပူပါလို့လားအဲ့ဒီခေတ်အဲ့ဒီအခါကမာတင်လူသာကင်းဂျူနီယာတို့နော်အဲ့ဒီလှုပ်ရှားမှုကြီးမှာပါဝင်ခဲ့တယ်လူတွေလူပြူလူမဲတွေသူတို့တွေကမကြောက်တတ်လို့လားသူတို့မှာအသက်အပူပါလို့လားကျွန်တော်စဉ်းစားကြည့်သူတို့မှာလည်းအသက်အပူမပါပါဘူးသူတို့တွေလည်းလူတဘာဝအရာတော့ကြောက်တတ်မှာပါပဲသို့သောဓာရီကိုဘေးဖယ်ထားပြီးတော့သူတို့လူဂုံသိက္ခာမဲ့ဆိုတဲ့ရှင်သန်ရခြင်းထက်ဂုံသိက္ခာရှိရှိသိဆုံးရတာကပုံမြတ်တယ်ဆိုတဲ့လမ်းကြောင်းကိုသူတို့ရွေးခဲ့တယ်ရွေးခဲ့ပြီးတော့သူတို့တိုက်ပွဲဝင်ခဲ့ကြတယ်ဆိုတော့အခေအဲ့ခါကအမေရိကန်အစိုးရဖွဲ့ရဲ့ပလိတ်တပ်ဖွဲ့တွေနော်သူတို့တွေကမရက်ဆက်ဘူးလားမကြမ်းကြုတ်ဘူးလားရက်ဆက်တာပါပဲသူအတိုင်းတာနဲ့သူကတော့ရက်ဆက်တာပါပဲတော့
ဓာရီကိုကြော်လွှားပြီးတော့အဲ့ဒီခေတ်အဲ့ဒီခါကမာတင်လူသာကင်းဂျူနီယာတို့လူမဲကောင်းဆောင်တွေလူပြူကောင်းဆောင်တွေစုပေါင်းစွမ်းအားနဲ့တော်လန်တိုက်ပွဲဝင်ခဲ့ကြလို့သာယနေ့အချိန်မှာမျိုးဆက်သစ်အမဲတွေလူကုန်တိတ်ကရှိရှိနဲ့ဒန်းတူခွေရင်ရပြီးတော့ရှင်းသန်းနိုင်တာဖြစ်တယ်ဒါပြင်တမရအထိဖြစ်နိုင်ခွင့်ကိုရရှိခဲ့တာဖြစ်တယ်ဆိုတာကိုလည်းကျွန်တော်ပြန်ပြီးတော့သုံးသပ်ဆင်ခြင်မိတယ်တခါကျွန်တော်တို့တောင်အာဖရိကနိုင်ငံမှာနယ်ဆန်မန်ဒဲလာတို့အသားရောင်ခွဲခြားအုပ်ချုပ်မှုတွေရှိခဲ့တယ်လူပြူလူနည်းစုကလက်နက်အားကိုငွေကြေးအားကိုနဲ့အနောက်နိုင်ငံကြီးတို့အားကိုနဲ့တိုင်းရင်သားလူမဲအများစုပေါ်မှာခွဲခြားဆက်ဆံအုပ်ချုပ်ခဲ့ကြတယ်အဲ့ဒီချိန်အဲ့ဒီခါကလူမဲတွေအတွက်ကိုအခွင့်အရေးကိုတိုက်ပွဲဝင်နေနယ်ဆန်မန်ဒဲလာခေါင်းဆောင်နဲ့လူမဲလူမျိုးတွေမှာကောအကြောက်တရားမရှိဘူးလားအဲ့ဒီလူမဲတွေမှာကောအသက်အပူပါလို့လားဆိုပြီးတော့ကျွန်တော်စဉ်းစားကြည့်တယ်တော်တော်ကိုအဲ့ဒီခေတ်အဲ့ဒီခါကဆိုလေရဲရဲဆက်ဆက်စွစွဝါတုတ်ပြန့်ခြင်းကိုခံရတာပါလူမဲတွေဆိုလို့ရှိရင်ရဲရဲဆက်ဆက်နှိပ်စက်ခြင်းခံရတယ်ထောင်ချခြင်းခံရတယ်ပြတ်သက်ခြင်းခံရတယ်နှီးပေါင်းစုံခံရပါတယ်ဒါပေမဲ့ဒီလိုအကြောက်တရားနဲ့သွက်သွင်းပြီးတော့ဖိနှိပ်ချုပ်ချယ်ပြီးတော့အာနာကိုဆွဲကင်မှုကြိုးစားတဲ့လူဖြူလူနည်းစုတစုစာရဲ့နော်အကြောက်တရားနဲ့လက်နက်အားကိုပြီးအုပ်ချုပ်တာကိုသာဒူးထောက်ခဲ့ကြမယ်ဆိုရင်ယနေ့တောင်အာဖရိကနိုင်ငံမှာလူမဲတွေတောင်မှအာနာရလာစရာမရှိပါဘူးသူတို့တွေလည်းအသက်အပူမပါခဲ့ကြဘူးသူတို့တွေဒီလဲလူတဘာဝအရအကြောက်တရားဆိုတာရှိပါတယ်တော်တော်ဒါတွေကိုကြော်လွားပြီးတော့လူကုန်တိတ်ကရှိရှိနေနိုင်ဖို့နောက်အနာဂတ်မျိုးဆက်သစ်တွေကောင်းစားဖို့လို့အတွက်ကြိုးစားခဲ့ကြလို့သာယနေ့တောင်အာဖရိကနိုင်ငံမှာလူမဲတွေဒီဓာတ်တို့ခွေရလူမဲတွေလည်းတကယ်ကိုအုပ်ချုပ်တဲ့အစိုးရတိဖြစ်လာနိုင်ခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြန်လည်ပြီးတော့စဉ်းစားဆင်ခြင်လို့ရပါတယ်ဆိုတော့ကျွန်တော်ဒီနေရာမှာအဓိကတင်ပြချင်တာကကျွန်တော်တို့တော်လန်ရေးကြီးတွေလူလက်ရေးတိုက်ပွဲကြီးတွေလူခွေရေးတိုက်ပွဲကြီးတွေလူသားဖြစ်တကူတိုက်ပွဲကြီးတွေအရာရာကကျွန်တော်တို့တိုက်ပွဲဝင်ခဲ့ကြဖိနှိပ်ချုပ်ခဲ့တဲ့သူတွေအာဏာရှင်တွေကကျွန်တော်တို့ဘယ်တော့မှတောင်းဆိုလို့မရခဲ့ကြပါဘူးလူမျိုးချင်းတွင်တူမယ်လူမျိုးချားရင်ချားမယ်အာဏာရှင်ဆိုတာကတော့ဘယ်တော့မှကျွန်တော်တို့အမှုနည်းနဲ့တောင်းဆိုလို့မရခဲ့ကြဘူးအသက်တွေသွေးတွေချွေးတွေနဲ့ဘဝတွေစည်သေးပြီးတော့တိုက်ပွဲဝင်ခဲ့ကြလို့သာနောင်လာနောက်သားတွေယနေ့ကျွန်တော်တို့ကောင်းမွန်တဲ့အနာဂတ်ကိုပိုင်ဆိုင်နေကြတာဖြစ်ပါတယ်ဆိုတော့ယနေ့ပြည်တွင်းပြည်ပကခေါင်းဆောင်တွေကနေပြီးတော့ကျွန်တော်တို့ဖေဖော်ဝါရီလ10ရက်နေ့မြန်မာတပီလုံးအတန်တိတ်တပိတ်ဆိုပြီးတော့လှုပ်ဆောင်ထားပါတယ်ဖိတ်ခေါ်ထားပါလေဒါဒီလဲကျွန်တော်တို့မျိုးဆက်ဒီကျွန်တော်တို့တမိုင်းပေးတာဝန်ကြီးကကျွန်တော်တို့အားလုံးရဲ့ပခုံးပေါ်ကိုကြားရောက်နေပြီဖြစ်ပါလေဒီလိုအခွင့်အရေးမျိုးဆိုတာကကျွန်တော်တို့တမိုင်းကတောင်းဆိုမှသာရတောင်းရခဲအခွင့်အရေးဆိုပြီးတော့ကျွန်တော်တို့တွေဂုံယူဝမ်းမြောက်စွာနဲ့တက်တက်ကြွကြွနဲ့ကျွန်တော်ဒီအခွင့်အရေးကြီးကိုလက်လွတ်မခံဘဲကြားရတာဝန်ကိုကျေကြဖို့လိုတယ်ဆိုတော့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်ကျွန်တော်တို့ယနေ့အချိန်ခါမှာတာဝန်ကျေခဲ့မှသာလေနာအနာဂတ်မျိုးဆက်တွေအတွက်ကောင်းမွန်တဲ့အနာဂတ်လူကုန်သိက္ခာရှိရှိနေနိုင်မှုနဲ့ကမ္ဘာအလယ်မှာတကယ်ကိုလက်မထောင်ပြီးတော့တကယ်ကိုတိုးတက်တဲ့လူမျိုးကောင်းမွန်တဲ့လူမျိုးဒန်းတူလူရေတူအခွင့်ရေးရှိတဲ့လူမျိုးအဖြစ်ကျွန်တော်တို့တွေရပ်တည်နိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့မနက်ဖြန်ဖေဖော်ဝါရီလ10ရက်နေ့ကျွန်တော်တို့ရဲ့အချုပ်ချအာဏာပြည်သူအာဏာကိုခွေးဆွဲခြင်းတစ်နှစ်ပြည့်မှာကျွန်တော်တို့ပြည်သူတွေအားလုံးကမြန်မာပြည်မှာစစ်အာဏာရှင်စနစ်သွတ်သွင်းမှုကြိုးစားတာကိုလုံးဝလက်မခံဘူးဆိုတာကိုကျွန်တော်တို့ရတဲ့နည်းနဲ့
ပုံစံဘောင်းစုံနဲ့ပူပေါင်းပါဝင်ပြီးတော့ထွက်ဖို့ပြသဖို့လိုပါတယ်ဒီလိုထွက်ဖို့ပြသခြင်းအဖြစ်ရန်သူစစ်ခွဲတွေလည်းဖိတ်ဖိတ်တုံအောင်တကယ်ကိုကြောက်ချီးပါတော့မှဖြစ်သလိုကမ္ဘာနိုင်ငံအသီးသီးကိုလည်းကျွန်တော်တို့ကအရန်ကိုတကယ်ကိုပါဝါဖူးဖြစ်တဲ့စွမ်းအားမြင့်တဲ့တကယ်ကိုတစုတစည်းတဲ့ဖြစ်တဲ့ကျွန်တော်တို့သတင်းစကားကိုပေးလိုက်နိုင်မှာဖြစ်ပါလေအဲ့ဒါကတော့မြန်မာပြည်မှာကျွန်တော်တို့ Federal Democracy မရမချင်းပြည်သူတွေကဘယ်တော့မှသွေးမအေးဘူးမြန်မာပြည်မှာစစ်အာဏာရှင်စနစ်သွတ်သွင်းဖို့ကြိုးစားတာငါတို့တွေလက်မခံဘူးဆိုတာကိုရတဲ့ဤနဲ့ကျွန်တော်တို့ထုတ်ဖော်ပြသနေတယ်ဆိုတာကိုကဘာကိုသတင်းစကားပေးခြင်းလေဖြစ်ပါတယ်ဆိုတော့ဒါကတိတ်ကိုအရေးကြီးပါတယ်ဆိုတော့မနေ့ပြန်ကိုနော်ပြည်တွင်းပြည်ပခေါင်းဆောင်တွေကခေါ်ထားတဲ့အတန်တိတ်တပိတ်ဆိုတာကကျွန်တော်တို့အိန္ဒိယနိုင်ငံမှာဂန္ဒီဂျီဥဆောင်ပြီးတော့စားချက်တဲ့ခရီးရှည်ချီတက်ပွဲလို့အဲ့ဒါမျိုးလည်းမဟုတ်ပါဘူးအမေရိကန်နိုင်ငံမှာမာတင်လူသာကင်းဂျူနီယာဥဆောင်တဲ့လူမဲအခွင့်အရေးဒန်းလူရရှိရေးအတွက်ကိုခြိတက်တဲ့ဇနပြပွဲမျိုးလည်းမဟုတ်ပါဘူးဒါအာဖရိကမှာနယ်ဆင်မန်ဒလာဥဆောင်တဲ့လူမဲအခွင့်အရေးတိုက်ပွဲလို့ပုံစံမျိုးလည်းမဟုတ်ပါဘူးကျွန်တော်မြန်မာပြည်ကခေါင်းဆောင်တွေကကျွန်တော်တို့ပြည်သူတွေရှင်သန်ရေးဒါကိုအဓိကထားတယ်ရန်သူကိုချေမောင်းရေးကိုအဓိကထားတယ်ဆိုတော့အဲ့ဒီပေါ်မှာမူတည်ပြီးတော့အကောင်ဆုံးသောလမ်းစဉ်ဖြစ်တဲ့အတန်တိတ်တပိတ်လူတို့လည်းပါဝင်နေတကယ်ကိုအင်အားကြီးမှပြီးတော့ထိရောက်တဲ့သတင်းစကားလည်းပေးနိုင်တဲ့အရာမျိုးကိုရွေးချယ်ထားခြင်းဖြစ်ပါတယ်ဒါကြောင့်မလို့ပြည်သူအရောက်ချင်းစီတိုင်းကကိုတော်ဝင်ကိုကြေပြီးတော့ပူပေါင်းပါဝင်ပေးကြပါလို့ကျွန်တော်အနေနဲ့ဒီနေရာကနေပြီးတော့တင်ပြခြင်းပါတယ်ကျွန်တော်တို့ဒီဒုတိယလွတ်လပ်ရေးတိုက်ပွဲကြီးຫນွေဦးတော်လှန်ရေးကြီးဒီအရေးတော်ပုံကြီးမှာကျွန်တော်တို့ကိုတော်ဝင်ကိုအသီးသီးကျင်းနေကြဖို့ကအဓိကပါဒီချိန်မှာတော်လှန်ရေးဘယ်တော့အောင်မလဲဆိုပြီးတော့မင်းနေသေးတဲ့လူတွေရှိမယ်ဆိုရင်ပေးကြတယ်ထိုပုဂ္ဂိုလ်သည်ကိုယ်တိုင်မပါနေလို့ပဲဖြစ်နိုင်တယ်လို့သုံးသပ်လို့ရတယ်ຫນွေဦးတော်လေးကြီးကတော့အောင်မြင်မှာမဟုတ်ပါဘူးကွာဆိုပြီးတော့သွေးလေ6ချားသွေးပြတ်တဲ့ဇာတ်ကြီးလိုက်ပြောနေတယ်လို့ဆိုရင်တော့ပေးကြတယ်စစ်ဘောမတွေစစ်ကြောအဖြစ်ကိုဒူးထောက်ပြီးတော့စစ်ဖနက်ကိုရှာနေရမယ်ကောင်းလေဆိုတာသိကြပါလားငါတို့နိုင်ကိုနိုင်မယ်ဟေ့ဒီအရေးတော်ပုံမုတ်ချအောင်ကိုအောင်မယ်ငါတို့နိုင်မှာသေးကြတယ်ဆိုတော့ယုံကြည်ချက်ခိုင်မာမှုနဲ့ကိုကိုယ်တိုင်လည်းပြောတယ်ဆိုလို့ရှိရင်လိုက်ပြီးတော့သတင်းစကားလည်းဖြန့်ဝေတယ်ဆိုရင်သေးကြတယ်ဒီလူသည်ယုံကြည်ချက်ခိုင်မာမှုရှိပြီးတော့ဒီပုဂ္ဂိုလ်သည်ကိုယ်တိုင်လည်းတော်လှန်ရေးကြီးမှာကြာရနေရကနေတာဝန်ချိန်နေတယ်ဆိုတာကိုသိတာပါဒါကြောင့်မလို့မနေ့ပြန်ဖေဖော်ဝါရီလ10ရက်နေ့မှာကျွန်တော်တို့တွေကအတိတ်စိတ်ဆုံးနီးနဲ့အကြေလောင်ဆုံးဟစ်ကြွေးကြမယ်တတ်မှတ်ထားတဲ့အချိန်ကာလအတွင်းမှာကျွန်တော်တို့ကိုယ့်နေရာမှာကိုနေကြမယ်အပြစ်မထွက်ဘူးလမ်းပေါ်မှာလူတွေရှင်းနေအောင်လို့ကျွန်တော်တို့နေကြမယ်ဒီလိုနီးအပြင်ကျွန်တော်တို့ပြည်သူတွေကဒီအရေးတော်ပုံကြီးအောင်မြင်ဖို့လို့အတွက်သွေးမအေးသွားဘူးမြန်မာလူမျိုးဆိုတာမြန်မာနိုင်ငံသားဆိုတာကောက်ရိုးမီလို့မဟုတ်ဘဲနဲ့ရှာမီခဲ့တဲ့တမြင့်မြင့်နဲ့လောင်ကျွမ်းနေပြီးတော့လိုရာပန်းတိုင်းရအောင်သွားမဲ့လူတွေနိုင်ငံသားတွေလူမျိုးတွေဖြစ်တယ်ဆိုတာကိုကဘာသိအောင်ပြကြပါစို့လို့ကျွန်တော်ဒီနေရာကနေတင်ပြတိုက်တွန်းနှိုးဆော်ချင်ပါတယ်ဒါပြင်ကျွန်တော်တို့ရန်သူကိုချိန်မုန်းတဲ့နေရာမှာကျွန်တော်တို့ဤပန်းစုံနဲ့ရှိတယ်ဆိုအဲ့မှာဂယုမဆိုင်ခြင်းပေါ့เนาะကျွန်တော်တို့ social punishment เนาะလူမျိုးရေးပြစ်ဒဏ်ပေးခြင်းနောက်တနည်းကအဲ့စစ်ခွဲတွေစစ်ဘောမတွေเนาะမင်းအောင်လိုင်ကဘူယူသပင်ဆိုပြီးတော့လုတ်တယ်လူယာဝင်ခြင်းလို့လုတ်ခြင်းဖြစ်တယ်တော်တော်ဒီအယူကိုကျွန်တော်တို့လူယာမသွင်းဖို့အယူနေရာထားဖို့အယူကိုဘုံမမြောက်ဖို့ဆိုတာကကျွန်တော်တို့ကသူ့ရဲ့เนาะလုတ်တဲ့ဟို
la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  hari, arari gu jenaruga, hada webi bi, dua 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 lu webi bi, jenaru cincin jarima, biar macam biar macam cincin apa cincin, jenaruga gayu macam hu suye, lebu macam jibu gayu luwa macam hu, mengu ngaruga, yu yu ni apa ni de, luya macam tuh hu suviro, jenaru biar cincin ni le, lomba tiada, terasa apa cincin surabu, jenaru dini aga ni, jenaru biar cuma re, dah jam lu. So melo nu, melo lain nu, no, tiga orang ni lupa jauh yari, no, arah ni gua jenaruh a, cincin jama, dia macam cincin, luya macam tuan cincin, jubah macam lupa cincin apa cincin, tiga orang ni gua jenaruh, kaji macam saja, luya macam tuan jago, dia jaba zul le, jenaruh tak jono zul cuma, dah ni, gua yoga ni, kau yos bongsang kui ni, kui macam ni, no. Bomar ya le, toro biru mana, no, nanti cut sulen nengja ni bo. Lain ni bomar, tahau ni de, life ni lumi ni siye sura, jono di bar eh, soro arari garo jono ro biru ni dua, phone bil le kong ni, pasal le kong ni, toro biar ni de, hoga hoga ni gu, nara mi, dua la le dua le dua, sih le bermana, tapi dua biru jimi dia kama, toro luya dua dulu le pcet le dua. Jono ni ni dini ani dia biasa macam ni, tu rogo angry reaction lemah bebal ni, bual lemah jiwa ni, block lo biro, rabo lo biro be, thalaik cie apa? Meno kau ni orang rua, lusa yanggo matu na subio, jono ro biduri, lolo yare nila ni, jono ro lolo yapa ni, aini apa guna me, hari gu, cengu, jono ro ri, nak leh di lo beja me, ye jiru dari zgari, jono ro ri piang beja me, no? Cincin jamah jenaruh kuari beja me, bangsa ni naik bijo sahaja cincin apa cincin, jenaruh cincin gua dambosi tuan, no, kongsong tuan me pesan gua, joshi tuan, jenaruh dongju jamah tu, tapi sekuat ni baga nafhe, no very cheap tactics pun, no, yang gua zebore, ni sana tu kubo, araga balai suru bidure gua, no, kola halari, dambolo sih dia. Lain bawa malu de, yuyu bobo, tapi tu, jalan nama ini ramah biar je mau dia, no zaga biar orang yang balik alam juga, alam juga ni luar ye attention mo, ayam saya mugo yang lobi, aragu kuira hara, aradi bagu luar kau dua biru, tola ini baga bobo, ramu bima tola ini juga masih luar daya, di lopong zaman yuri ni, ayam luar mugo jodoh hari sih, alam juga hari bobo beri gule. Tua biru, biar macam je. Bahama, wen biru, kau mana beri je. No, alam yo gayu macam je, apa je? Jenaruh ni, dolar ye, ejero bungji, drop gube. Ayo saya jabu, jenaruh di niaga ni, tembak je mari. Di ni apa? Nauteh, ye ciri, dari zakat ku, jenaruh gube, jenaruh tembak je, siapa? Erak garo, esai bama, no, esai bama. Ya tu sekuat leka, no, siung gonglan ni. Yuria Zealand nanti wajib, payah re sura, tadinya bela lah siapa re, sura, sobaji kongu cuaca lalai itu berpuan hari re, jono biar lebi lo pabja biar tebja bami, ini Zion konglan Yuria Zealand nanti wajib sekuriti payah re, sobaji kongu bagu cuaca, eri lalai itu berpuan hari sura, sekuriti ga, eri nanti wajib, takukur lo jamu lo bersih ni bari, dah jamu lo dahgu jono ro Tiap-tiap tiap aje, luri, no jono dah di sini sekali gu, nyawa bebar eh, luar aje, tungguan luksa mudi, lolo ya oleh, jono di sini sekali bebar eh, insa izin gonglan, yuria zilan antuai gu, sekuriti gu, lambik hari, sawaaji gonglan gu, cuaca lalir gu, pun hari, sekuriti, chance ini rahsi de, dah jamu lo, ay di dalam nama, tiap-tiap tiap aje, pokuri ekolo, lalu lalu aje, lolo ya oleh, jono tempat aje, bebar eh. Tak guna jenar tempat aja, siapa ni? Soal jenar lo, nama bidu ni, no? Tanah je tu apa itu ni so, no? Mana aja solusi, tanah ni tu iya, alu siapa bini, jolu ya? Tanah itu aku, jenar lo nama bidu ni ka, lawa aku, amma dekai aku, tuai me aje aku, nak aja lo, jenar lo dolar ye jiga, di dunia lula ye, tak boleh jiga, kebama, beloma, macam bule, macam bule ni. Lau siamuri, awmi muri ne, jono rori, lau siamuri jawa ne.
Dilo lo saung nae niya me. Chuno ro apwe zi adi di re. No chuno ro lop ven lop thai jare. Ako unlo ma ro. Chuzha ni jare. No. Aumye nare shi re. Ne ni nare shi re. Dibo ma le chuno ro re ga. Tepwe ne tepwe. No achin chin jare ma chuno ro. Ni nai bubang saung yu a bi ro. Chuno ro. Ye ra wong ji aumye mu su re. Ute gu ta bi ro. No. Ara re chuno ro. Lop ja bu lo ba re. Lop ni ja ba re. Adu tu me di do la ye ji ma. Di a ye ra wong ji ma. Chuno ro de ge gu. Jesus ten thai da ga ro. Chuno ro. Daya da la ne ka ye pwe re. Ariya gao zong ni. No. Do ro yang gu Jesus ten ma re. Do ro re ga ni bi ro chuno ro re gu. No. Nyama bi ma shi re. Nyama bi du re. Sip ye nga ten je ne. Chuno ro ye ye ra wong ta da re gu. No. Ten be ja lo. No. Lana de ta sen be lo. Da jang da ni. Chuno ro do la ye ji ga. Tegak aku siang ni, so lo jenaruh ye, tegak aku nausong jaro, jero mungkin macam lo, biduga bidu gube, aku siasi, no biru mabe, bidu ruye enasi bar, dah jam lo jenaruh daya dah ni gu manmari, alam susu zizi ne, tegak aku jenaruh, cai buaya gu buaja me, tolan buaja me so, tegak aku dija le jenaruh di buaya dia, nai gu nai mabe bar, ni se ne niya le jenaruh, no, dia adi di ma. Lainnya kan cakap gurih kan, pilih, pilih ni so time dah lainnya kan jadi dia di dalam pilih ni dia, jono ro, niya di dalam pilih ni dia, niela di dalam pilih ni dia, cendang di bawah pilih ni, pilih ni, so bong dera ni kalau, piang piang biru pilih, so dah dia, tejar aku a jono ro, nyopia cakap gurih tu lah ini kan, seoh ni biru, natang nasi ni, February dia ni napa ima, tapi pilih lama. Ikan muka siapa? Jono nyama biru kedi muka, jono nyama cici mac kedi lo ya mama, jono beri ya mama jono agul le meyau, sausai lo le meyau mama. Di ni ame, jono nak buat dia je naga, ICZero, ICJero mama, no? Arah ini biore sura ada ni le jono jawab. Soro ICC suragaro, abby saya jazwe koyo mabya, no? ICJ suragaro, abby saya dia yang jubo, no? Ya mabung jubo soi, no? Alu piu alu ya. Soro aima, no si jazwe mu dia suwe hararu, no meong lain ugu koyo demu juza hararu. Jari si de surale, jono tiwar. Todo, dari alombi, no aina ku surongu, jono ro ajiro bungjine. Lelu miyado, arah ini aku zulonga le, jono ro ajaru bungji, awam ni bolu adua, nanti ziza la buat cepat. Dahgo jono ro bubu lele, tempja haji mana? Arah di ajaru bungji mah bawa ni le kauzang dia, pidu le ko jono di ni ada, sisi lele bubu lele pibat apa, tempja jepe cepat. Arah guna ka ICC pibat, ICJ pibat, arah adua ku jono ro leka, bagai mo, no, ni nere hari, tapi biro ayah ibu saya siapa lu? A chain A ICC B B ICJ B B tu baru dah E E ne Ibe Ibe ne boleh. Ara ye tiap muka jenar wa tak biru sini telu mian. Tuh di jenar sema le A chain jam jaga pule. Dia yang ni suraga. Nengen dekat dia yang B B. No berengah dia yang B B. Jadi ada. Tapi tu wa dah E E jen dua ni lah. Siapa tu wa? Ari hari gan ibu lo dua bu surati, no jenaruh nyama ye dua bu, tak bu bu surati, ni dua bu dilupa kain jema. Soro jenaruh ga ara dua bu, jenaruh ga janji, mule tabi lo bagi ni lo ni jaru, no, nara ga jenaruh janji ayi bu rely on mamba, mikho ni hari jenaruh lo siam lo bu, ari hari nak kune benda bi lo, nyama ye nyama biye naga dua di. Jenarori, showziri, penis yang malu busurale, jenar di niaga ni tempat aja. Nasong jarum, nyama biye jega, nyama bidurega, sumpah bawa. Soram nyama bidurega, lusi asida, lupiro, kuku kuku, gedeya macam ni, dagole, alunga, tibi da macam ni, lakhan habi da macam ni, dah jamlo lusi asida ni ku, lom ni jare. Mesi sira hane jenar tak buah ni jare. Dilo ni apa? Jenarom nyama biji ko, lom yang kete ni jare, dah jamlo jenarori agoloh supang suane lom dua,
အောင်ကိုအောင်မြင်မှာဖြစ်တယ်ဆိုတော့အရေးကြီးတာကကျွန်တော်တို့ပြည်သူတွေအားလုံးလုံးဝကိုဥတီချက်ယူမှတ်ချက်မပြောက်သွားပါနဲ့เนาะလုံးဆရာရှိတာကိုကျွန်တော်တို့ဆက်လုပ်သွားကြမယ်ဒီအရေးတော်ပုံကြီးကမုတ်ချအောင်မြင်မှာဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြချင်ပါတယ်နောက်ဆုံးဒီကုန်းချုပ်အနေနဲ့မနက်ဖြန်ဖေဖော်ဝါရီလ1ရက်နေ့เนาะကျွန်တော်တို့အသံတိတ်တပိတ်မှာကျွန်တော်တို့မြန်မာပြည်သူတွေအားလုံးကကိုတော်ဝင်ကိုခြေပြီးတော့ကဘာကိုကျွန်တော်တို့တကယ်ကိုအရန်ကို powerful ဖြစ်တဲ့เนาะအလွန်ကိုပြင်းထန်တဲ့ခွန်အားရှိတဲ့ message တစ်ခုကိုသတင်းစကားတစ်ခုကိုကျွန်တော်တို့ပေးကြမယ်ကျွန်တော်တို့မြန်မာပြည်မှာစစ်အာဏာရှင်စနစ်ချုပ်ကိုချုပ်ငြင်းရမယ်ပပျောက်ရမယ်မြန်မာပြည်မှာတကယ်ကိုစစ်မှန်တဲ့ Federal Democracy စနစ်ကိုကျွန်တော်တို့တိုင်းရင်းသားညီကောင်မောင်တွေအားလုံးစုပေါင်းပြီးတော့တီထောင်ကြမယ်အရေးတော်ပုံမုတ်ချအောင်ကိုအားမယ်